ယနေ့ခေတ်ကမ္ဘာကြီးမှာဆိုရင် technology လို့ခေါ်တဲ့ဤပညာအပြောင်းလဲတွေများစွာဖြစ်ပေါ်လေရှိပါတယ်။အဲ့ဒီအပြောင်းလဲတွေများစွာတဲ့မှာ artificial intelligence လို့ခေါ်တဲ့အပြောင်းလဲတွေ bio technology ဤပညာအပြောင်းလဲတွေ internet of thing လို့ခေါ်တဲ့ကျွန်တော်တို့ IoT အပြောင်းလဲတွေ 5G technology အပြောင်းလဲတွေဆင်းသက်လာတဲ့ VR AR အပြောင်းလဲတွေတော့ chain technology အပြောင်းလဲတွေ cyber security အပြောင်းလဲတွေ robotic and automation technology အပြောင်းလဲတွေ sustainable energy and renewable energy အပြောင်းလဲတွေစတဲ့ဤပညာမြောင်များစွာကျွန်တော်ပြောင်းလဲလျက်ရှိပါတယ်အဲ့ဒီပြောင်းလဲနေတဲ့ဤပညာတွေထဲမှာကျွန်တော်ဒီနေ့ဝေမျှဆွေးနွေးသွားကြတာလေးကတော့ sustainable energy and renewable energy အောက်မှာရှိတဲ့ electric vehicle တွေနဲ့ပတ်သက်ပြီး transportation အပြောင်းလဲတွေအကြောင်းကိုကျွန်တော်ဆွေးနွေးဝေမျှပေးသွားကြပါတယ်2010ခုနှစ်မှာ18000အစီးရေရှိခဲ့ရာနေ2019ခုနှစ်မှာဆိုရင် 7.2 million CAT အောင်တိုးတက်လာခဲ့ပါတယ်။အဲဒါဟာကမ္ဘာကားစီးကွက်ရဲ့ 1% အထိတိုးတက်လာတာပဲဖြစ်ပါတယ်။အဲ2040မှာဆိုရင်လည်း electric vehicle အစီးရေ900 million အထိကမ္ဘာကားစီးကွက်ရဲ့ 31% အထိမြင့်တင်ဖို့ and green the future of the world program ရာကမ္ဘာထိပ်သီးနိုင်ငံခေါင်းဆောင်များလက်မှတ်ရေးထိုးထားကြပါတယ်2020မှာဆိုရင်ထိုင်းနိုင်ငံရဲ့ EV ကားစီးကွက်မှာဆိုရင်လည်း38000အစီးရေအထိတိုးတက်လာပြီးတော့အားဆိုရင်ထိုင်းနိုင်ငံကားစီးကွက်ရဲ့ 10% အောင်နေရာယူလာတာလည်းဖြစ်ပါတယ်2020မှာဆိုရင်စင်ကာပူမှာဆိုရင်လည်း1254လေးတူတာရှိခဲ့ပါတယ်ဒါဟာဆိုရင်စင်ကာပူနိုင်ငံရဲ့ကား population ရဲ့ 0.1 အတွင်းသာရှိသေးတာဖြစ်ပါတယ်။ဒါကြောင့်စင်ကာပူနိုင်ငံအားဆိုရင်လည်း EV တွေကိုပုံမှုပြီးအသုံးပြုလာအောင်နိုင်ငံအစိုးရအနေမှာလိုအပ်တဲ့ EV နဲ့ပတ်သက်တဲ့ infrastructure ဘိုင်းတွေအတွက်ကို investment 30 million အသုံးပြုကကျွန်တော် pilot project တွေနဲ့စတင်လာတာဖြစ်ပါတယ်။ဒါအပြင်ကျွန်တော်ဒီ electric vehicle ရဲ့ road tax အခွင့်ဘိုင်းဆိုင်ရာတွေကိုလည်းရှော့ချလာတာကိုတွေ့ရပါတယ်။ဒါနဲ့မကပဲစင်ကာပူနိုင်ငံအားဆိုရင်2030မှာဆိုရင် IC ကားတွေရဲ့ rotation လောက်တာကိုနားပြီးတော့2030မှာဆိုရင် electric vehicle အကုန်လုံးချိန်မှလည်းဖြစ်ပါတယ်။ဒါကြောင့်2030မှာဆိုရင် EV charging station ပေါင်း6000တိရှိအောင်စီမံကိန်းချပြီးဆောင်ရွက်နေကြပါတယ်။စင်ကာပူနိုင်ငံရဲ့လူဦးရေ 81% လောက်က public housing တွေမှာနေထိုင်ကြတာဖြစ်တဲ့ကြောင့် public car park တွေမှာဆိုရင်လည်း night time charge လုပ်ဖို့အတွက်charging station တွေမလုံလောက်သေးတာဖြစ်တဲ့ကြောင်း electricity ဘိုင်းတွေ payment ဘိုင်းတွေ charging station ဘိုင်းတွေကိုလွယ်ကူလာအောင်ပြုချက်ပြီးလှုပ်ဆောင်နေတာကိုတွေ့ရပါတယ် electric vehicle တွေဒါဆိုရင် zero carbon footprint ဖြစ်တဲ့အတွက်ကြောင်းကမ္ဘာ carbon emission ထုတ်လုပ်မှုရဲ့ 15% လောက်ထိအောင်ရှော့ချလာနိုင်တာကိုတွေ့ရပါတယ်ကျွန်တော် EV တွေကအတန်ဘိုင်းဆိုင်ရာလဲတိတ်ဆိတ်တာဖြစ်တဲ့ကြောင်းစားပိုဖြစ်လာပြီးတော့ကျွန်တော်အတန်ရှင်းလက်ဆက်တဲ့လေတွေကိုလည်းပုံမှန်ပြီးတော့ကျွန်တော်ရှူရှိုက်ခွင့်ရလာဖြစ်ပါတယ်အခုချိန်မှာဆိုရင်ကမ္ဘာနိုင်ငံအသီးသီးရဲ့နေဘာကြောင့် EV တွေကိုပြောင်းလဲပြီးတော့အသုံးပြုလာကြတာလဲဆိုရင် Asia Pacific market အရာဆိုရင်အခုချိန်မှာကျွန်တော် EV ရဲ့ market ရဲ့တန်ဖိုးက 84 billion ရှိရနေကျွန်တော်လာမယ့် 2029 ခုနှစ်မှာဆိုရင် 350 billion ထိတက်လာတော့မယ်လို့ခန့်မှန်းထားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ် EV နဲ့ဆက်ဆက်တဲ့လုပ်ငန်းတွေဖြစ်တဲ့power grid ဘိုင်းနေ fleet management ဘိုင်းနေ telematic system ဘိုင်းနေ payment method တွေမှာတိုးတက်လာမှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်